ျွန်တော်ကတော့ဟိုဟာကောင်းမြတ်ပေါ့ဒီတင်တန်းရဲ့မန်နေဂျာပေါ့လေဒီတင်တန်းအကြောင်းလေးနာမည်ကတော့ Proact Training School တို့ပေးတာပါတယ်ကျွန်တော်တို့ JNH Media Group ကနေပြီးတော့ဖွင့်တာပါကြာကိုတို့ဒီတင်တန်းအကြောင်းဖွင့်နေတဲ့ရေချက်ကကိုတို့ဒီ JNH ကနေပြီးတော့ရိုက်မဲ့ဇာကားတွေအတွက်မျက်နှာတက်တရုပ်ဆောင်တွေလိုအပ်တယ်ပေါ့နော်အဲ့ဒီအတွက်ကိုတို့ဒီတင်တန်းအကြောင်းကိုဖွင့်ပြတာပါအဲတင်းနန်းသားတွေအတွက်အရင်သူတို့ကိုအရင်ဆုံး training တစ်ခုအနေနဲ့ပေးပြီးတော့အခုတို့ရိုက်ကူးမဲ့ဇာကားတွေနောက် program ဘိုင်းတွေ CD ဇလန်းတွေတွေအတွက်အခုတို့ကသူတို့ train တဲ့သဘောပါပဲ။အခုတို့အခုရှိမေလာတန်းမှာတော့ road to tomorrow ဆိုတဲ့ရုပ်ရှင်ဇာကားကြီးရိုက်ဖို့စီစဉ်နေပါတယ်။နောက်ပိုင်းမှာတော့အခုတို့ကန်တွင်ကားတွေပေါ့နော်အရင်ဆုံးနာမည်ကြီးခဲ့တဲ့အဲကားတွေလည်းရိုက်ဖို့စီစဉ်နေပါတယ်။ဟောတင်းနန်းပြဖို့အတွက်ကတော့အခုမပါပါဘူး။အခုအတင်းနန်းနေပြဖို့အတွက်ကတော့ဆရာကြီးခေါ်ထားပါတယ်။ဒီကကိုရိုက်ကူးရေးအတွက်ကတပြီးတော့ဒီတင်တန်းအတွက်စီစဉ်ပေးဖို့အပိုင်ရမှာကိုတော့တောင်းယူထားပါတယ်အခုလက်ရှိကတော့ကျွန်တော်တင်တန်းသားက18ယောက်ရှိရပါတော့ပြီးရင်ကျွန်တော်တို့ဒီတင်တန်းမှာတက်တဲ့တင်တန်းသားတွေတင်တန်းသားတွေအနေနဲ့ကတော့ဒီဘယ်လိုခွင့်ရရမလဲဆိုတော့ကျွန်တော်ဒီဒရိုက်တာတွေကရွေးမှာဒီထိုင်ဝမ်ဒရိုက်တာလို့ဘာလို့လဲသူတို့တွေသဘောကျတဲ့လူတွေရွေးမှာကျွန်တော်တို့ဒီရိုက်ကူးမဲ့ရုပ်ရှင်ဇာတ်ကားကြီးတို့တခြားပရိုဂရမ်တွေအများကြီးရှိရပါဗျာအဲ့ဒါအဲ့ဒီဘိုင်းမှာကျွန်တော်တို့ကထက်ထည့်ပြီးရိုက်တာပေါ့တိူးဆောင်တနည်းအားဖြင့်ပြောရမယ်ဆိုရင်တော့တိူးဆောင်အတစ်တွေမွေထုတ်ပေးမယ်အစီအစဉ်တွေအများကြီးရှိတယ်။တင်ကြပြီးနဲ့ဘာသာရိုက်တွေကတော့အများကြီးရှိတယ်ဟုတ်သူတိူးဆောင်တယောက်နဲ့ဖြစ်ဖို့အတွက်လိုအပ်တဲ့ဒီအားဒီအကုန်လုံးတင်ပါမယ်။တင်နန်းကြီးအဒီနေကအခုကကျွန်တော်တို့3နိုင်ခွဲ first brand အနေနဲ့3နိုင်ခွဲတက်မှတ်ထားပါတယ်။အန်ကာလာကနလပေါ့နော်နိုင်နဲ့နိုင်ရတော့မယ်ဆိုရင်တော့160နိုင်160လို့တတ်မှတ်ထားတယ်။တင်းနန်းမှာကျွန်တော်တို့ဒီစူးစမ်းရင်စူးစမ်းသလိုဟိုကုမ္ပဏီကသဘောကျတဲ့ဆရာဆရာမတွေပဲဖြစ်ဖြစ်ဒီထိုင်ဝမ်ဒရိုက်တာတွေပဲဖြစ်ဖြစ်သူတို့သဘောကျတဲ့လူတွေကိုကျွန်တော်တို့ကယူရေးထုတ်ပြီးမှဟိုအစာရုပ်ချုပ်မယ်နော်သူတို့ ਨੇ အစာရုပ်ချုပ်ပြီးမှနှစ်ဦးသဘောတူပေါ့နှစ်ဦးသဘောတူအစာရုပ်ချုပ်ပြီးပြန်ဆိုရင်ဒီဟိုအစာရုပ်ချုပ်ပြီးတဲ့အချိန်ကစပြီးကျွန်တော်တို့ကဟိုတောက်လျှောက်သူတို့ train ပို့ပြီးမှဟိုပင်ထန်တဲ့လေ့ကျင့်မှုတွေပေးမယ်ပေးပြီးမှဒီလိုအပ်မဲ့အရေးချင်းရောက်တိုင်းတော့ကျွန်တော်တို့ဒီမင်းသားဆိုတဲ့မင်းသားအလိုက်ဟိုဆက်ဖို့ဆက်ရံဆိုတော့သူတို့ခရိုင်တာနဲ့လိုက်ဖက်မဲ့နေရာတွေကျွန်တော်တို့ကထက်တွင်ပြီးမှရက်ကူတော့မှာ။တခြားအမှုပညာရှင်တွေကတော့အခုကမ်းလှမ်းထားတာတွေတော့ရှိပါတယ်။ကိုသူတူဆန်တို့နောက်ကိုဝေတို့လည်းအခုပြောထားတာရှိပါတယ်။နောက်တခြားတော့အခုကိုခင်နိုင်တို့နောက်မကုံလေးတို့လည်းအခုကမ်းလှမ်းမှုစီစဉ်ထားပါတယ်။ဟုတ်ပါတယ်။သူတို့ကတော့သူတို့ရဲ့အမှုပညာအတွေ့အကြုံလေးတွေနဲ့ဒီရက်ကလေးတွေရဲ့ဟိုသူတို့စူးစမ်းအထောက်ချင်စိတ်လေးတွေပြီးတော့သူတို့ရဲ့ဖြတ်သန်းရတဲ့ဘဝတွေကိုသိအောင်လုပ်ပါဆရာမတို့ရှိပါတယ်ဆရာမဒေါ်ခိုင်ဝါပေါ့ပမောက္ခချုပ်ရင်ကျင်းမှုတက္ကသိုလ်ကပမောက္ခချုပ်ဆရာမဒေါ်ခိုင်ဝါနောက်ပြီးဦးမျိုးစောအောင်နောက်ထပ်ပြီးတော့ရင်ကျင်းမှုတက္ကသိုလ်ကပဲဆရာငိမ့်သူအောင်ပေါ့သူတို့တွေပါပါတယ်ဟုတ်ကဲ့ကျွန်တော်တို့ဒီသင်တန်းကျောင်းလေးဖွင့်ထားပါတယ်တကယ်လို့အမှုပညာကိုအိမ်မက်တစ်ခုအနေနဲ့မက်ခဲ့မယ်ဆိုရင်အကောင့်တွေဖော်ကျင်ခဲ့တယ်ဆိုရင်ဒီသင်တန်းလေးကိုလာရောက်တက်ဖို့ဖိတ်ခေါ်ပါတယ်ဒီသင်တန်းမြန်မာနိုင်ငံလုံးမှာရှိတဲ့ဒီအဲဟိုကျွန်တော်တို့ဘက်မှာတော့ဘာမှအသက်မှတ်ထားမရှိဘူးအရက်အမောင်းဟိုအသက်အရွယ်အပိုင်းခြားဘာမှအသက်မှတ်ထားမရှိဘူးအဲ့ဒါကြောင့်မို့ဒီအနုပညာကိုချစ်တဲ့စိတ်အနုပညာဓမ္မဖြစ်ရှင်တဲ့စိတ်တစ်ခုတည်းနဲ့ဒီတင်းနှံကိုလာရောက်ဖို့ဖြစ်ခဲ့